ဟုတ်ကဲ့ဒီခန်းမှာဆိုရင်ဖြင့်စပိုင်းအပလက်ရင်လည်းအသုံးပြုလို့ကောင်းတယ်အဝိုက်ဆိုင်ကလေးရဲ့အသုံးပြုပုံကိုသင်ပြပေးမှာဖြစ်ပါတယ်အဝိုက်ဆိုင်ကလေးကိုအသုံးပြုရအတွက်ကျွန်တော်ကဗီဒီယိုရုပ်ကနှစ်ခါထပ်ထားပေးပါဟုတ်ကဲ့ဗီဒီယိုရုပ်ကနှစ်ခါကိုထပ်ပြီးသွားပြီဆိုလို့ရှင်အဖတ်ထဲမှာဗီဒီယိုဖတ်ဗီဒီယိုဖတ်ထဲမှာစပိုင်းအပလက်ရင်စပိုင်းအပလက်ရင် ဖွင့်ပြီးတော့အဝိုက်ဆိုင်ကလေးကိုရှာပါကလစ်နှစ်ချက်နှိပ်ပါအကဲဒီလိုမရှာခြင်းဘူးဆိုလို့ရှိရင်လည်းရှဲပေါက်မှာရိုက်ရှာလို့ရပါတယ်ရှဲပေါက်မှာအခုကျွန်တော်အဝိုက်ဆိုင်ကထည့်သွင်းမှဖြစ်တဲ့အတွက် ပြီးရင်အဖက်ကွန်းကိုပောက်တွင်းတော့ဝင်ပါဟုတ်ကဲ့အဝိုက်ဆိုင်ကလေးရောက်လာပါပြီဝိုက်ပါဆန်ဝိုက်ပါဆန်ကိုပြပြန်အတွက်တတိကန်လေးကကလစ်နှိပ်လေးဖွင့်ပြပါဟုတ်ကဲ့ဒါလေးကရာခိုင်နှုန်းလိုက်အဝိုင်းလေးသေးဝမယ်ကြီးလာမယ်ဒီလိုမျိုးလေးကိုမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်အခုဒီမှာအဝိုင်းလေးကိုသေးလိုက်တဲ့အခါမှာသရုပ်သမီးကအဝိုင်းရဲ့အလယ်မှာမရှိပဲဘေးထွက်နေတတ်ပါတယ
Rudmilu, Leon, Pupimutu, Sana, A. Wyatt, Chaganunu, Pinsimi, Pupin Yabare. Okay. Pualishin, White Passan, Tamangasavame, General Blue Gazajan, Rudmilu, A Piagani Bido, P. Vine, Polare Pungamu, Piao, Gazajanava. It's on a sura. B Nadariu, Wareka, don't be bare. Tinine Yaganu, Telebi solution. B Nadaria, Wawarao, Miduyama Shepare. Rudmi Yaganu, General Tiatha Biva. Why passing animation pillow and what? Animation at Tongs and I, Casau, Tame at Taviva, Kibuma Eruli Chanebiva. Pillion, why passing animation pileba? Bear Chima, Pianbo Genale Surao. Tamapileba. The dining lima, Casalio shooting be, Tamapilebabi. Pelopian Bojanaleu, white bassin, the schoolu, suebido. Chenina mare. Okay. Netadru, Cheni Biwabi solution. ဒီ video file ကိုအပေါ်ကသရုပ်သမီး video file ကိုဘယ်နေရာနေပြန်ပေါ်ကျင်လာလဲကိုကျွန်တော် show ပြဖို့အတွက် motion ကိုဒီ motion ဆိုတဲ့စာတန်းလေးကို click ချက်နှိပ်ပါ mouse ကိုဖိဆွဲပြီးတော့မိမိတို့ထားကျင်တဲ့နေရာကို show ပြောင်းပေးလိုက်ပါ okay အဝိုင်းကြီးနေတယ်ဆိုလို့ရှင်လဲအဝိုင်းကိုကျွန်တော်က motion ကိုဖွင့်ချပြီးတော့ scale ပြီးချိန်ညှိနိုင်ပါတယ် Neta the Lupi Pin Bualushi, Pian Punji Bao. Okay, deep Pidu Fans of Viet, the Rudumi Twilight, Jamie and Luna Lutemare. Charging a solution, animation Pidare, Naga Pinaliu, Nenge, now to Shui Bilaba. Okay, Pianjiao. ဒီဗီဒီယိုလေးကိုကျွန်တော်ဒီမှာလဲ define ဒီမှာလဲ define နှစ်ဖိုင်မြင်နေတဲ့ဆိုလို့ရှိရင်ဒီဗီဒီယိုဖိုင်လေးကိုဆက်လက်မှတ်ပြီးတော့ကီးဘုတ်မှာအော်တာကိုဖိအပေါ်သို့ဆွဲတင်လိုက်ပါရရှိလာတဲ့ဗီဒီယိုသတိလိုက်ရဗီဒီယိုလေးကဆက်လက်မှတ်ပါမိုးရှင်းဆိုတဲ့စာသားလေးကိုကလစ်ချက်နှိပ်ပါโอเคမိမိထားခြင်းနေရာလေးကိုရွှေ့ပေးလိုက်ပါဒါဆိုရင်ပုံလေးကနှစ်ပုံဖြစ်သွားပါပြီပြန်ဖွင့်